အားလုံးပဲမင်္ဂလာပါကိုရရှိမီချန်နယ်နဲ့ကြိုဆိုပါရစေ This is our Python for beginner ဆိုတဲ့ save ဖြစ်ပါလေဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က multi level inheritance အောင်ကြည့်မယ်နော်အဲ့ဆိုပထမဆုံးတော့ကျွန်တော် Python လေးကိုဖွင့်လိုက်မယ်ကျွန်တော် Python လေးကိုဖွင့်လိုက်မယ်ပြီးတော့အရင်ဗီဒီယိုမှာကျွန်တော်တို့ဒီ multiple inheritance အောင်ကြည့်ထားအောင်နော်အဲ့ဗီဒီယိုလေးမကြည့်ရသေးဘူးဆိုရင်အဲ့ဗီဒီယိုအရင်ကြည့်ပြီးပါပြီးတော့ဒီmulti-level ဆိုတော့ဒီအခုဗီဒီယိုကြည့်ပြပါအောင်နော်ပြီးတော့ channel ကို subscribe လုပ်ရသေးလို့ဆိုရင် channel ကို subscribe ပါလုပ်ပေးထားပါနော်အဲ့ဆိုပထမဆုံးကျွန်တော်ဒီ Python ဖွင့်သွားရင်ကျွန်တော် file အတက်လုပ်မှာနော်ကျွန်တော် project မှာနေမယ် right click လုပ်မယ် new Python file ပြီးတော့ကျွန်တော်ဒီမှာပါရေးမလဲဆိုတော့ inherent 3ပါနော်ပြီးတော့ကျွန်တော်ဒီကောင်ဖျက်လိုက်မယ်နော်အဲ့ဆိုကျွန်တော်ဒီမှာပါကြည့်မလဲဆိုတော့ multi level inherent ကြည့်မယ်နော်ဒီ multi level inherent ကြည့်မယ်အဲ့ဆိုပထမဆုံးတော့ကျွန်တော်ဒီမှာ class တစ်ခုလုပ်မယ်နော် class class လုပ်မယ်ဒီ class ရဲ့နာမည်ကကျွန်တော်ထားလိုက်ပါ that လို့စထားလိုက်မယ်နော် that ဆိုပြီးတော့ကျွန်တော်ဒီမှာ pass လို့ထားလိုက်မယ် pass pass ဆိုတော့ပြီးတော့နောက်တစ်ခုကျတော့ကျွန်တော်ဒီမှာဘာရေးမလဲဆိုတော့ကျွန်တော်ဒီမှာဒီအထက်ဆက်မလို့ပေါ့နော်နောက်တစ်ခုကျတော့ကျွန်တော် class sun ဆိုရေးမယ်နော် sun ဆိုပြီးသူရတာပါနော်ပြီး pass လို့ရေးလိုက်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာထားလိုက်တော့ grand sun ဆိုရေးမယ်နော် sun ဆို son ဆိုပြီးတော့ဒီမှာဒီကောင်ကိုလည်း pass လုပ်လိုက်မယ်ကျွန်တော်ဒီကောင်ကိုအကြီးနဲ့ရေးမယ်နော်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဒီ sun ကိုကျွန်တော်ဒီ that နဲ့ inherent လောက်လိုက်မယ်နော်ဒီမှာဒီလိုအလုံးပေါ်ရင်ဒီက inherent လောက်ထားလို့ဒီကောင်ပျော်ပြအောင်နော်ဒီ Python မှာဒီအလုံးလေးပေါ်ရင်ပေါ့နော်အဲ့ဆိုနောက်တစ်ခုကျတော့ဒီကျွန်တော်ဒီ sun ထဲမှာဒီ that ရဲ့ inherent လောက်လိုက်ရနော် that ကို inherent လောက်လိုက်တယ်အဲ့ဆိုနောက်တစ်ခုကျတော့ကျွန်တော်ဒီ sun တို့မှာကျွန်တော်ဒီ grand sun ထဲမှာကျွန်တော် inherent လောက်မှာနော်အဲ့ဆိုကျွန်တော်ဒီမှာလဲ inherent လောက်လိုက်မယ် sun ကိုအဲ့ဆိုဒီမှာကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်ဒီ class data ကျွန်တော်ဒီ class sun ကိုကျွန်တော် inherent လုပ်လိုက်တယ် class data ကို sun ထဲမှာထည့်လိုက်အောင်နော်ပြီးတော့ကျွန်တော်ဒီ sun ကိုမှကျွန်တော် grand sun ထဲကိုထည့်လိုက်အောင်နော်အဲ့ဆိုဒီမှာဘာဖြစ်လဲဆိုတော့ကျွန်တော်ဒီဟာကိုပေါ့နော်ဒီမှာဘာဖြစ်လဲဆိုတော့ဒီ data data တွေကဒီထဲမှာလည်းဝင်သွားတယ်အဲ့ဆိုကျွန်တော်ဒီ data ထဲကပြီးတော့ sun ထဲက data တွေကဒီ grand sun ထဲမှာလည်းဝင်သွားအောင်နော်ပြောရရင် inherent လောက်လာအောင်နော်ဒီကောင်ပဲကျွန်တော်တို့ multi level inherent လောက်ခေါ်အောင်နော်ဒီဟာကိုပဲအဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုကျွန်တော်ထားလိုက်ပါကျွန်တော်အဖေကထားလိုက်ကျွန်တော် programming လောက်ရအောင်နော်အဖေကထားလိုက်တခါ programming လောက်တယ်ဥပမာနော်တခါ programming လုပ်တယ်ပြီးတော့ထားလိုက်တာသူရတာဒီကောင်က dance dance လို့နော်ကားနော်ထားလိုက်ကတယ်ထားလိုက်ဒီကောင်ကနှစ်ခါကဘူးအောင်နော်ပြီးတော့ဒီ grand center ထားလိုက်ကျွန်တော် football ပေါ့နော် ball ထားလိုက်ဘောလုံးဆော့အောင်နော်၃ခါဆော့ရနော်၃ခါဆော့တယ်ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဒီအောင်မှာကျွန်တော် print လုပ်မှာနော်အဲ့ဆိုကျွန်တော်ဒီမှာပဲရေးမလဲဆိုတော့ကျွန်တော် grandson dot ကျွန်တော် programming ကို print လုပ်မှာ grandson နဲ့ကျွန်တော်ဒီ programming ကို print လုပ်မှာ print လုပ်တဲ့အချိန်မှာကျွန်တော်ဒီမှာ print လုပ်မှာprint လုပ်တဲ့အချိန်မှာဒီကောင်ကဒီ
programming เป็นไรคาเล่าแล้วสวัสดีมาปอเลยมั้งเนาะ grandson มาเลยดี that แถวสาเปล่าเนาะแล้วสุดท้ายดีมา right click เราวี run เนี่ยใช่ไหมดีมาตะขาแล้วเนาะตะขาสอดเลยสวัสดีตัวลาวเนาะ programming เราได้สวัสดีเอาเนาะကျွန်တော်ဒီ grandson နဲ့ print လုပ်တဲ့အချိန်မှာတက်လာအောင်เนาะအဲ့ဆိုကျွန်တော်ဒီမှာထားလိုက်ပါကျွန်တော် grandson နဲ့ကျွန်တော်ဘာကို print လုပ်ရှင်ဆိုတော့ကျွန်တော် football လို့ print လုပ်ရှင် football လို့ print လုပ်တဲ့အချိန်မှာ3လာလိုက်မယ်ဒီမှာ3လာเนาะအဲ့ဆိုကျွန်တော် grandson ထဲကျွန်တော် dance ဆိုယူမှာเนาะဒီ son သူ့ရဲ့ဒီ grandson ရဲ့အဖေထဲကျွန်တော် dance ဆိုယူအောင်เนาะ dance ဆိုယူတဲ့အချိန်မှာကျွန်တော် print လုပ်တဲ့အချိန်မှာဒီမှာနှစ်လာအောင်เนาะ dance လဲနှစ်လာတယ်အဲ့ဆိုဒီ multilevel inheritance ဆိုတာနားလည်လာလို့ထင်တယ်ဒီ multilevel inheritance ဆိုတာတစ်ခုစာထဲမှာတစ်ခုထည့်တယ်ပြီးတော့နောက်တစ်ခု son ထဲဥစားမှာကျွန်တော်နောက်တစ်ခုထည့်လိုက်အောင်เนาะသူက multiple inheritance လို့မဟုတ်ဘူးတခါတည်းမထည့်ဘူးเนาะသူကတစ်ဆင့်စီထည့်တယ်ပြီးတော့နောက်တစ်ခုကျတော့ကျွန်တော်ပြောချင်တာ override ကိုเนาะ override ကဘာလဲဆိုတော့ပြောချင်ဟုတ်เนาะအဲ့ဆိုကျွန်တော်ထားလိုက်ဒီမှာ div p dance ဆိုရေးလိုက်မယ် div p dance ဆိုရေးလိုက်မယ်ပေါ့နော်ကျွန်တော်ထားလိုက်ပါနော်အဲ့ဆိုကျွန်တော်ဒီမှာဒီ p dance ကသူကမနက်ခါ print လုပ်လဲဆိုတာ return လောက်အောင်နော်အဲ့ဆို dance dance cound ကောင်းပါနော် dance ကောင်းဒီမှာကျွန်တော် self dot dance ဆို dance dance ဆိုနော်ဒီမှာ f string နဲ့ပါနော် f string နဲ့လောက်တယ်အဲ့ဆိုကျွန်တော်ထားလိုက်ပါဒီ sana ဒီကောင်ကနှစ်ခါ dance လောက်အောင်နော်နှစ်ခါကရတယ်အဲ့ဆိုကျွန်တော်ထားလိုက်တော့ကျွန်တော်ဒီဆန်းတို့မှာကျွန်တော်ကဒီကောင်ကိုကျွန်တော်နောက်တစ်ခါပြင်ရှင်းအောင်ထားလိုက်ပါဒီကောင်ကအဖေကသူ့ရဲ့အဖေကဒီဆန်းနာသူကနှစ်ခါကအောင်နော်ထားလိုက်အဲ့ဆိုသူ့ကလေးကထားလိုက်အောင်သူ့ကလေးကပိုကအောင်နော်သူ့ကလေးက9ခါကအောင်နော်အဲ့ဆိုကျွန်တော်ဒီမှာဒီကောင်ကိုပြန် copy လုပ်ပြီးဒီမှာထည့်မယ်အောင်ထည့်တဲ့အချိန်မှာဒီမှာထည့်တဲ့အချိန်မှာဒီမှာလာလိုက်မယ်ဒီလိုဒီမှာအဝိုင်းလာပြီးများထိုးတဲ့ဥစ္စာဒီကောင်ကဘာခေါ်လဲဆိုတော့ဒီကောင်က override လောက်အောင်နော် override လောက်အဲ့ဆိုဒီ dance ဒီထဲမှာကြာရင်ဒီက9ဖြစ်သွားမှာပေါ့နော်9ဖြစ်သွားတယ်ဒီဥစ္စာမှာကျွန်တော်တို့ကဒီ grandson ထဲမှာပဲပြင်လိုက်အောင်ဒါပေမဲ့ဒီမှာကျတော့မပြောင်းဘူးเนาะအဲ့လိုပဲကျွန်တော်ဒီမှာကျတော့မပြောင်းဘူးဒီထဲမှာကျတော့မပြောင်းဒီ grandson ထဲမှာပြောင်းအောင်เนาะအဲ့ဆိုကျွန်တော်ဒီမှာ print လုပ်တဲ့အချိန်မှာ dance လုပ် print လုပ်မယ်เนาะဒီမှာ grandson.dance ဆို print လုပ်တဲ့အချိန်မှာဒီတစ်ခါကြာရင်ဒီမှာ9လာလိုက်မယ်เนาะအဲ့ဆိုကျွန်တော်ဒီမှာ print လုပ်တဲ့အချိန်မှာဒီမှာ9လာအောင်เนาะ9လာထားလိုက်တော့ကျွန်တော်ဒီအဖေကိုကျတော့ကျွန်တော်ထားလိုက်အောင်เนาะကျွန်တော်ဒီလို့ထားလိုက်မယ်အဖေကိုကျတော့ကျွန်တော်ဒီလို့ထားလိုက်မယ်ပြီးတော့ကျွန်တော်ဒီ that ရဲ့ function ကိုထည့်လိုက်မှာเนาะအဲ့လိုပဲကျွန်တော်ဒီအဖေကိုပြီးရင်ကျွန်တော် sun ကိုထည့်မှာเนาะ sun ကိုထည့်မယ်ပြီးတော့ကျွန်တော်ဒီ sun ကိုကျွန်တော် sun ရဲ့ဒီ function class နဲ့ကျွန်တော်ထည့်လိုက်မှာเนาะပြီးတော့ကျွန်တော်ဒီမှာ grandson ကြောက်ဆိုတော့ gs နဲ့ထည့်လိုက်မယ်ပြီးတော့ဒီမှာ grandson ကိုထည့်လိုက်မှာเนาะ call လုပ်မယ်လုပ်တဲ့အချိန်မှာပြီးတော့ကျွန်တော်ဒီမှာဘာရေးမလဲဆိုတော့ကျွန်တော် print လုပ်မယ်ပေါ့နော်ဒီဟာကြာရင်ဒီထားကျွန်တော်ဒီမှာ d dot dance ဆို print လုပ်မယ်ပေါ့နော်မဟုတ်ကျွန်တော် grandson ဥစ္စာ print လုပ်မယ်နော် gs dot dance ပေါ့နော်ဒီ dance ဆိုယူမှာပေါ့နော်မဟုတ်ကျွန်တော် p dance ဆိုယူမှာပေါ့နော် p dance ဆို function ကို call လုပ်မယ်ဒီထားကျွန်တော် run တဲ့အချိန်မှာဒီထား error မလာစေရအောင်နော်ဒီမှာသူ့ဥစ္စာလာရနော် dance ကောင်းတာသူက9ဖြစ်သွားပြီနော် dance ကောင်းက9ပါနော်ကျွန်တော်ဒီမှာ override လုပ်လိုက်အောင်နော်ကျွန်တော်ပြင်လိုက်တော့ကျွန်တော်ဒီ dance ကောင်းကသူက9ဖြစ်သွားအောင်နော်အဲ့လိုပဲကျွန်တော်ဒီ
grandson နဲ့ကျွန်တော် print မလုပ်ဘဲနဲ့ကျွန်တော် son နဲ့ပဲ print လုပ်တဲ့အချိန်မှာကျွန်တော်ဒီမှာဒီဟာကျရင်ကျွန်တော် dancer နစ်လာစေရမှာเนาะကျွန်တော် print လုပ်တဲ့အချိန်မှာ print လုပ်မယ် print လုပ်တဲ့အချိန်မှာဒီမှာပါเนาะသူကနစ်ရောက်လာရเนาะ dance count နစ်လာရเนาะအဲ့လိုပဲကျွန်တော်ဒီမှာထားလိုက်အောင်ကျွန်တော်ဒီ dance count ကျွန်တော်3လုပ်လိုက်ရမယ်3လုပ်တဲ့အချိန်မှာဒီထားကျွန်တော် print လုပ်တဲ့အချိန်မှာဒီထားကျရင်3လိုက်เนาะ3ရောက်လာ3ရောက်လာရเนาะအဲ့ဆိုဒီ multi-level inheritance နဲ့ဒီ override ဆိုတာကိုနားလည်လာပြီထင်တယ်အဲ့ဆိုဒီဗီဒီယိုမှာဒီလောက်ပါပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့ Python တွေကိုပို့လာမှာเนาะပြီးတော့ channel ကို subscribe မလုပ်ရသေးဘူးဆိုရင် channel ကို subscribe လေးပါလုပ်ပေးပါပြီးတော့ဗီဒီယိုကိုကြိုက်ရင်ဗီဒီယို like လေးပါလုပ်ပေးပါเนาะကျေးဇူးတင်ပါတယ်